ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ဝင်းဝင်းပြက်စီတဲ့ထူးဆွတ်တဲ့ရေရေယာနီးနဲ့အတူ28កောက်တာရွတ်ဖက်ပါကဘဝမှာစိန်ရွှေငွေအိမ်တိုက်ချံကအဆင်ပြေပြေဝင်လာစေမယ်ဂါရာရောကြီးចောင်းကိုတင်ဆက်ပေးမှာဖြစ်ပါရယ်ဒီចောင်းရံတွေကိုမတင်ဆက်ခင်မှာတော့နေစဉ်နေတိုင်းပြင်းရင်းပြပါသူတရက်တာဆောင်းနေလို့နဲ့အတူပြင်းမှန်တဲ့တည့်ရင်မှုကိုတွေးစကြောင်းတွေကိုစင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ချိမပြတ်ဆောင်ကြည့်အားပေးခြင်းနဲ့ဆိုရင် subscribe ဆိုတဲ့အနီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်အဆိုပါကာတာရောကြီးကိုမနက်အာယုံတတိုင်း28កောက်တီတီရွတ်ဖက်ပေးပါကမိမိဘဝမှာစိန်ရွှေငွေကြောက်တံပရများအိမ်တိုက်ချံကမလို့ချင်မှအဆုံးပေါ်များချမ်းသာလာပြီးတောဆောင်နဲ့တောင်ဆောင်နဲ့ရုပ်ကစိုးပုံမစိုးအာကသစိုးလူမင်းမလူယောက်ျားတရိษံဆုံးကိုဝီအစိမ့်တရေနန္ဒာဘဝနဲ့အတူအတွင်38မင်းပြင်38မင်းဖုတ်ပလူနတ်ဆိုးနဝများပါချစ်ခင်လာကြပြီးတောင်းတိုင်းတတိုင်းရစီပါတယ်သတိပြုရန်ကတော့28ခောက်တာရွေရနဲ့မနဲ့အာယုံတစ်ချိန်ရောက်မှာဖြစ်ပြီးကာမေတုကန်ရှောင်ရှားရမှာဖြစ်ပါတယ်အပြတ်တောက်မှန်မှန်နဲ့ခက်လေးလေးပဲရွတ်ပါအောင်းလောက်အောင်တကိုးကြည့်တဲ့ခါတာတော့ဖြစ်ပြီးပတိစိတ်ပါကအထူးတိတာထင်ရှားစေတဲ့ကာတာတော်မြတ်ကြီးကတော့မဏိဇောတာပရမညာကာတာတော်ကြီးဖြစ်ပါရဲ့ရှင်မဏိဇောတာကပရမညာကာတာတော်ကြီးကိုတင်ဆက်ရမယ်ဆိုရင်ဒီဝါတပ္ပိအရိသောရတ္တိမံပါတိစန္နိမံတနတော်ခတ္တိယောတပ္ပိဇာယိတပ္ပိပြမနောအထသဗ္ဗမောတတိံဘုဒ္ဓတပ္ပိဒေဇတာဣတိနာတစ္ဆဝဇိနာတုတိမေဟောတုဇေယမင်္ဂလံဖုတတာလောကတမေဟိစိတ်တေယတာနာဂမတိအတောကံဟုရဇံခေမံတုထေတုထေမမတုတေဟိပိယိပိယိမမပိယိသိတ္တယံသိတ္တယံမမသိတ္တယံရာဇာစိတ်တံပိယမမမိစ္ဆာရာဇာစိတ်တံပိယမမမိစ္ဆာစိတ်တံပိယမမဒေဝစိတ်တံပိယမမဒေဝီစိတ်တံပိယမမပုရိသစိတ်တံပိယမမအဋ္ဌိစိတ်တံပိယမမမနုဿစိတ်တံပိယမမအမနုဿစိတ်တံပိယမမတပ္ပစိတ်တံပိယမမအောင်းအေးအေးဗလံချင်းအောင်းအေးအေးဗလံကတ်အောင်းအေးအေးဗလံခေချင်းကစေတပဟိတာမင်္ဂလာနိပုညပိတိရိတော်ပနိသရတ္တိစမေမာတာနေဆံရခန္တုမန္တရာဆိုတာဖြစ်ပါတယ်ဒီကာတာကိုလေးပိုက်ကိုနေ့စဉ်ရွတ်ဖတ်တဲ့ဆက်နေတဲ့ပုဂ္ဂိုလ်တွေဟာအိစ္ဆာတရာလူတရတဲ့မဏိဇောတာပရမညာမျက်ရှင်ကိုရရှိထားတာနဲ့အသွင်အလားတန်တူလာတဲ့အတွက်ကြောင့်ထိုကာတာတော်လေးပိုက်ကိုမဏိဇောတာပရမညာကာတာတော်လို့ခေါ်တွင်ပါတယ်ရှင်နေ့စဉ်မနေ့အာယုံတစ်ချိန်မှတော့၎င်းညဘက်အိခာနီးတွင်တော့၎င်းကာတာတော်တပိုက်ချင်းစီကို28ခေါက်စီဖြင့်ရွတ်ဖတ်တဲ့ဆဲတင်ပါတယ်ထို့ပြင်ကာတာတော်၄ဘိုက်ကို108ခေါက်ပတိပြင်တန်20ပြီးတထိုင်နှင်းဝါ80ပုတ်တပားတဲ့နှင်းပြီးစီအောင်ရွတ်ဖတ်တဲ့ဆဲရမှာကိုအထူးသတိပြုတင်ပါတယ်ရှင်ထို့ကာတာတော်၄ဘိုက်ရဲ့တတိတိတ်တိအစွမ်းကကာတာတော်ဤညွန့်ကြထားတဲ့အတိုင်းရွတ်ဖတ်တဲ့ဆဲပြီး9ရက်မြောက်တဲ့နေ့မှာစတင်ပြီးစီးပွားရေးများအထူးအောင်မြင်တိုးတက်လာပါတယ်စီးပွားရေးအထင်းငော်များအဖို့ထင်များအခက်ခဲတွေပြေလည်လာပါတယ်အဆင်ပြေလာရပြီးလှုပ်ချင်တဲ့စီးပွားရေးအယောင်ငယ်ဝယ်လုပ်ငန်းမှန်သမျှမအောင်မြင်တာမရှိအဆင်မပြေတာမရှိမတိုးတက်တာမရှိအခက်ခဲမရှိတော့ဘဲပျော့ပျော့ရွှင်ရွှင်ဝမ်းသာအရာအံ့ဩစွာတိုးတက်အဆင်ပြေလာတာကိုကြုံတွေ့ရမှာပဲဖြစ်ပါတယ်ဂါထာတော်ကြီးတကူဆွမ်းအားကြောင့်အဆင်မပြေတာမရှိဘဲအကျိုးမပေးဘူးဆိုတာမရှိပါဘူးငွေကြီးခက်ခဲမရှိငွေကြီးပေးချက်နှံချက်မရှိရွှေငွေရတနာဆုံးရှုံးမှုမရှိအားလုံးမြင်အောင်မြင်တိုးတက်ရပါတယ်ရှင်နှုတ်ပစက်မှဈေးခေါ်တိုင်းရပြီးဈေးစစ်တိုင်းနဲ့ရလာပါတယ်နှုတ်ဝစီမှစီးပွားရေးနဲ့ပတ်သက်၍ပြောချင်ရပြောစိတ်ထဲရှိရာတို့ကိုစိတ်နှစ်တက်တယ်လို့ပြောစိတ်ထဲရှိရာတို့ကိုစိတ်နှစ်တက်တယ်လို့ပြောပါပြောဆိုတိုင်းပြစီပြီးပြောတိုင်းအောင်မြင်စေတတ်တဲ့ကာရာတော်ကြီးဖြစ်ပါတယ်တောင်းနိုင်နဲ့ရပါတယ်ရှင်ဈေးစဉ်ဥစ္စာယတနာရွှေငွေအိုးအိမ်တိုက်ချံကဤကိုပါသောပစ္စည်းတို့ဟာဝင်လာမဆဲစီကားစွာတိုးတက်ဝင်ရောက်လာကြကုန်တဲ့ကာထာတော်ကြီးရဲ့တကူတော်ကြောင့်မိမိတို့ရဲ့စီးပွားရေးအယောင်ွယ်လုပ်ငန်းများစီးပွားရေးအလုပ်ကိုင်တွေဟာနှက်ကောင်းနှက်မြက်တွေကလာရောက်ကူညီမစွာစောင့်ရှောက်ကြပါတယ်။အိမ်တွင်းမိသားစုရဲ့အေးအေးချမ်းချမ်းဖြစ်ကုန်တာကိုသိသာစွာတွေ့ရပြီးအိမ်တွင်းမိသားစုရဲ့စွတ်စွတ်
ဘူးမရှိနိုင်တော့ပါဘူးလက်အောင်ငယ်သာအခိုင်းစီကြေးကျော်သားသမီးမြင်းမြစ်ကစားစုစုပူပူမရှိတော့ဘဲတည်ငြိမ်အေးချမ်းလာရပါစေတဲ့မိမိရဲ့အိမ်တွင်းရေးပေါ်မှာ၎င်းမိမိရဲ့မိသားစုပေါ်မှာ၎င်းမိမိရဲ့စီးပွားရေးအလုပ်ကိုင်ရောင်းဝယ်ပေါ်မှာ၎င်းစိတ်ချလာရပါတယ်စိတ်တိုင်းချလာရပြီးအားရကျေနပ်မှုရှိကအပူတော့ကပြပါရာစိတ်ရှုပ်မှုစိတ်ဆင်းရဲမှုမှန်သမျှမရှိနိုင်တော့ပါဘူးမဖြစ်ပေါ်နိုင်တော့ဘဲပျော်ရွှင်ချမ်းမြေ့မှုတွေနဲ့အားရကျေနပ်စွာဖြင့်စိတ်ဆန္ဒအလိုကိုပေးမြောက်အောင်မြင်စေတဲ့ဤပဲဖြစ်ပါတယ်ဒီကတော့တော်ကြီးကိုကိုယ်တိုင်နဲ့ရွတ်ဖတ်တဲ့ဆဲပြီးထူးခြားလို့ပြန်လည်မျှဝေပေးခြင်းလည်းဖြစ်ပါတယ်ဒီကတော်ကြီးဟာဆရာတော်ကြီးတပါးကကိုယ့်ရဲ့ပဲအဋ္ဌံပူဇော်ကြေခိုင်းပြီးတပိုက်ကို28ကောင်နေ့စဉ်ပူဇော်ပါထူးခြားမှုတွေခံစားရမယ်လို့မိန့်မှခဲ့တဲ့အတွက်ကိုယ့်ရဲ့အဋ္ဌံပြန်ပူဇော်ကြည်တင်ပါတယ်အဲ့ဒီအချိန်ကငွေကြေးခက်ခဲလေးတခုရှိနေတဲ့အချိန်မှအဋ္ဌံပြီးပူဇော်ကြည်တာလေးရမြောင်နေမှာပဲကုညီမဲ့သူဟာအိမ်ထိရောက်လာတယ်လို့ဆိုပါတယ်အဲ့ဂရိတဲ့ကပုံမှန်ပူဇော်ဖြစ်သွားတာပါထူးခြားမှုတွေကတော့လက်လာပါကသူပေါများကြွယ်ဝပြီးပေးချင်ကြွေးချင်တဲ့သူတွေများပါတယ်လူချစ်လူခင်များပါတယ်မနှက်စောစောအာယုံတက်သူမုံညာအိတ်ခန်နီတိတ်ဆိတ်တဲ့အချိန်လေးမှာပူဇော်လျင်အထူးကောင်းပါတယ်ရှင်မဏိဇောတပရမညာဂါထာတော်ဟာဂါထာ၄ပုဒ်ကိုပေါင်းစပ်ထားတဲ့လူတရဂါထာတစ်ပုဒ်ဖြစ်ပါတယ်ပထမဂါထာဖြစ်တဲ့တပ္ပစီယမင်္ဂလဂါထာဟာအမှန်ကိုခွင်ပြီးအလင်းကိုဆောင်တဲ့ဂါထာဖြစ်ကမိမိကိုအထင်မြင်လွဲမှားပြီးအနှိမ်ခံထားတဲ့ကိစ္စတွေကိုအောင်မြင်တိုးတက်စေမှာဖြစ်ပါတယ်မလို့ကောင်းမှုတွေမကောင်းချင်စီမှုတွေကိုလည်းပပျောက်စေပါတယ်ဒုတိယပိုက်ကတော့မင်္ဂလာတုတ်တော်မှာထုံထုံထားတဲ့ဂါထာတော်မြတ်ဖြစ်ပြီးအချို့သောကျမ်းပေစာပေတွေမှာမူလလောကရန်ဂါထာလို့ခေါ်ကြပါတယ်ပုဒ္ဓတဂါထာဟုလည်းခေါ်ကြပါတယ်ရှင်တတိယမြတ်ဂါထာတော်ကတော့မကောင်းချင်စီမှုမကောင်းသောအရာတွေကိုအကောင်းဘက်ကိုပြောင်းလဲပေးနိုင်စွမ်းရှိတဲ့ဂါထာကကြီးပိုက်တပ္ပစီရဲ့မင်္ဂလာဂါထာတော်ရွတ်ဖတ်ပြီးခကွေးပိုက်ကိုဆက်ရွတ်ပေးပါကကြီးပိုက်ရဲ့တကူဆွမ်းရံတို့ကိုခကွေးပိုက်ကအထောက်ကူပြုစေပါတယ်။ကငယ်ပိုက်ကတော့ယတနာတီပန်အချစ်ကာရာတော်ကြီးဖြစ်ပြီးနေ့စဉ်ရုပ်ဘဘာကခုနှစ်ရသားသမီးတို့ချစ်ခင်ကဆရာတပည့်သားသမီးမိမြတို့စီလုံးချစ်ခင်မြေနိုးခြင်းဖြစ်ကချင်းသူချင်းချင်းကွဲမကွာချစ်ခင်နှစ်သက်စေပါတယ်အလုံးစုံသောနတ်ပေါင်းမှချစ်ခင်မှုကိုရရှိပြီးပြီးရစွမ်းကိုပေးတတ်သောကာထာတော်မြတ်ကြီးဖြစ်ပါရဲ့ရှင်စရုဒ္ဓပိုက်ကတော့သုရသရေနတ်သမီးရဲ့ဆောင်းလျှောက်ကိုရစေတဲ့ကာထာတော်ဖြစ်ပြီးသုရသရေနတ်သမီးရဲ့အောက်မှာဒေဝီ12ပါးရှိပါတယ်ထိုဒေဝီ12ပါးရဲ့စောက်ချောက်ခြင်းကိုခံရကနတ်ချစ်ကာထာတစ်မျိုးဖြစ်ပြီးနေ့စဉ်ရုပ်ဖတ်ပါကသုရသရေနတ်သမီးမှအိမ်မက်ပေးခြင်းလူများရဲ့ချစ်ခင်မှုခံရခြင်းအလောက်ကိုင်းများအစဉ်ပြေချုံးမွေကျင်းကျူးကျေးဇူးတွေကိုခံစားရစေပါရဲ့ရှင်အချုပ်အားဖြင့်နေ့စဉ်28ခေါပုံမှန်ရုပ်ဘကပါကလောကီကျိုးစီးပွားကိုအထွန်းဖြစ်တွန်းစေတဲ့ဂါထာတော်မြတ်ဖြစ်တဲ့အတွက်ပြန်လည်လို့တဆင်မျှဝေပေးလိုက်ရခြင်းဖြစ်ပါတယ်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီချိန်ပေးပြီးနာစဉ်ကြည့်ရှုပေးခဲ့ကြရတဲ့ပရိသတ်ဒူးချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရဲ့ရှင်ပရိသတ်များအားလုံးပဲသာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်